ကျွန်တော်တို့ရဲ့အခုချိန်ထိဖမ်းဆီးခံနေရတယ်ရခိုင်ပြည်တော်လှန်ရေးသမားတုံးဆက်လေးယောက်ကိုလူငင်းချမ်းသာခွင့်ပေးဖို့အိန္ဒိယဝန်ကြီးချုပ်မန်မိုဟန်စင်းကိုမြန်မာအရေးလှုပ်ရှားသူတွေကတောင်းဆိုလိုက်တာပါအဆိုပါတော်လှန်ရေးသမားတွေကိုမြန်မာစစ်အစိုးရစီခိုင်းမှုနဲ့အိန္ဒိယထောက်လှမ်းရေးအရာရှိတအူးကထောင်1980ခုနှစ်ဇူလိုင်လကတည်းကပြန်လည်လွတ်မြောက်လာရမည်ဖြစ်ပေမဲ့အခုချိန်ထိဖမ်း
ကျွန်တော်တို့ဟာအန်ဒီရေပြုတ်တဲ့လူဖွဲ့စစ်မဟုတ်ဘူးဆိုတော့ကျွန်တော်ကပြောချင်တယ်အဲ့ဒါကြောင့်ကျွန်တော်ဒီနေ့ခံနေရတဲ့36လျောက်ကိစ္စနဲ့ပတ်သက်ပြီးမှအမြန်ဆုံးလွှတ်ပေးဖို့အတွက်ဒီနေ့လက်ရှိအုပ်ချုပ်နေတဲ့ UPA အစိုးရအထူးသဖြင့်မမဟာစိန့်ကိုကျွန်တော်တို့ဟာအချင်းချင်းအလီလီတောင်းဆိုထားတာလည်းရှိတယ်။လွှဲပေးလိမ့်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။ဒီကနေ့မနေ့ကအိန္ဒိယနိုင်ငံနယူးဒယ်လီမြို့ကဂျန်ဒါမန္ဒပန်းချံမှာလည်းအကျဉ်းသား36လူလွတ်မြောက်ရေးဆန္ဒပြပွဲကတဆင့်စာရေးသား300ကြာပြည့်ပြီးခုလတ္တမကဆိုင်ရာဒုက္ခတွေများမှာမင်းကြီးရုံးကိုလည်းအလားတူပေးဖို့ခဲ့ကြပါတယ်။ အဓိကအပြင်ပြောမယ်ဆိုရင်ရဲဘော်3ဦးကိုဆွတ်ထားတဲ့အမှုတွေကလည်းဒီဇူလိုင်လ24ရက်မှာပြီးသွားပြီ။အိန္ဒိယတရားရုံးမှာနောက်ပြီးတော့သူတို့က UN ကကင်ထားတယ်။UN ကပေါ့နော် UN ကရထားတဲ့လူတွေဖြစ်တယ်။ဒါပေမဲ့အိန္ဒိယအစိုးရကသူတို့ကိုဘာအမှုမှမရှိတဲ့ဥစ္စာကိုဒါတမင်တက်တဲ့ဖမ်းဆီးထားတဲ့အတွက်ကြောင့်ကျွန်တော်တို့ကဒါအိန္ဒိယအစိုးရစီကိုဒီရဲဘော်3ဦးကိုချက်ချင်းလွှတ်ပေးပါ
တွေနဲ့တွေ့ဆုံမေးမြန်းမှုပြုလုပ်ခဲ့ပြီးဒုက္ခသည်အဖြစ်အတိမတ်ပြုရန်အတွက်စောင့်ဆိုင်နေကြရပါတယ်။အတိမတ်ပြုမီမပြုမီကို၃လအကြာတွင်ထုတ်ပြန်သွားမှာဖြစ်ပါတယ်။ UNH ဆရာက legal officer ဥပဒေအရာရှိတွေလာပြီးတော့ interview ပေါ်လို့လူတွေ့စစ်ဆေးခြင်းလုပ်ပါတယ်။အဲဂျနီဘာကောကွာ၄ဦးဒီဒေလီယာ၁ဦး၅ဦးကျွန်တော်တို့တော်တော်လေးအင်တာဗျူးလုပ်ကြပါတယ်အဲလုပ်တဲ့ခါမှာကျွန်တော်တို့ရဲဘော်တွေကကျွန်တော်သိရသလောက်ကတော့ဟိုတတ်နိုင်ဆုံးစူးစမ်းပြီးတော့ဖြေဆိုရပါတယ်အခုလိုမျိုးဆန္ဒပြပွဲတွေကိုအိန္ဒိယနိုင်ငံအပါအဝင်ကမ္ဘာတဝန်းမှာပြုလုပ်သွားမှာဖြစ်ပြီးတက်ဆိုင်ရာနိုင်ငံတွေကအိန္ဒိယတန်ရုံးကိုတောင်းဆိုမှုတွေပြုလုပ်တော့ကြမှာဖြစ်ပါတယ်ဒီနေ့ဟာကျွန်တော်တို့အိန္ဒိယနိုင်ငံတစ်ခုထဲမှာဆန္ဒပြတာမဟုတ်ပါဘူးဒီနိုင်ငံတော်မှာပါဥမာပြပြောမယ်ဆိုရင်အယူကေမှာပြရတယ် US မှာပြရတယ်ဘင်္ဂလားဒေ့ရှ်မှာပြရမယ်ကျွန်တော်တို့အိန္ဒိယမှာပြရမယ်နောက်ပြီးတော့ဂျပန်မှာပြရမှာပဲနောက်နေဒလန်မှာပြရမယ်ပြင်သစ်မှာပြရမယ်အဲ့ဒီပြရတဲ့နိုင်ငံတချို့မပြနိုင်တဲ့နိုင်ငံတွေကလည်းဒီအိန္ဒိယသူတို့နိုင်ငံမှာရှိတဲ့အိန္ဒိယတိုင်ဟုံးကိုသူတို့ဒီ34ရောက်တုတ်ပေးမဲ့ကိစ္စကိုစာပို့ကြမှာဖြစ်ပါတယ်